no hung avim milu che tu vi chalama cho go to chalama cho cho kap yo mona kho ja ku li mu a ra go thawra te jin lo kho u vi ta hi chu chu ta pa si vi de dutiya te jin lo le kho le no mu po ti po si vi ka ko mi de jam lo a ri te jin to myo long mo chuno lo khan ma phi de chi ta ba to si vi chi se jin hu ya ni cho ti ga li le thap ga khan tu de jam lo im dan jao go kaung na phi de chuno lo chi ta ba to ga hu ko tu ja vi no do chi ta do ni go အဲ့ဒီတေချင်းသုံးမျိုးကနေလူဖို့ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီလူမာရှိတဲ့အပြစ်နှမျိုးမရှိမှသာလေကျွန်တော်တို့လွတ်မှာဖြစ်တယ်ချစ်တော်ဘတ်တော့ဟိုချစ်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 
ကိုကိုလူကတဲ့ရေပြရွာနေပြီးတော့တေးတန်ချလိုက်ရခေါလူကတဲ့တာတော့တော်တော်တော့မို့ရှူမို့တေးရတာမတော်တော့စကိုကစူးရကိုကတေးတန်ချတယ်ဆိုလို့ရှိရင်မပြောနိုင်တော့ဘူးတကယ်ကြနေပြီဆိုတော့အော်နော်လေစုပေါ်ကစူးပြီတော့တေးဦးဆန္ဒလို့စုတို့ချပါသူတော်လောက်ကလည်းတော့တရားလေးစမကောကျွန်တော်လည်းအခုလောကသားတွေအားလုံးဒီတေးတန်ချနေတာဖြစ်တယ်ဒါမှမဟုတ်သူတွေကမသိတဲ့ခါမှာပြောနေကြတယ် ကျွန်တော်တို့လည်းအခုလောကသားတွေအားလုံးဒီတေတန်ကြနေတာဖြစ်တယ်ဒါမှမဟုတ်သူတွေကမသိတဲ့ခါမှာပြောနေကြတယ်ဟုတ်ကဲ့ကာရှူရှူကခုရနိမိကခွာရှာတိချေချောခပ်ပွေကဗိဘတ်ချောတာဗိဘတ်ရာကခုလေစုကိုချုံတော့ပါပဲစစ်တရားခါကခုဝိစုဝိတမရှိတာတော့ယာနိမိကရာခပ်ပွေဟာလေချေပဲကျွန်တော်တို့လူကဘာနဲ့တူလဲဆိုတော့ကျမ်းစာမှာပြောတယ်တိရိစ္ဆာန်နဲ့တူတယ်လေလူကလိဖခိုလ်ရှာကခဲကူတာဝေကခုချောရလေချေတနုတ
ထို့တူထို့တူဘုရားခတ်ရှူရှူမိုက်တော်သူနဲ့ဟိုင်ပြီးချော်လဲလိမ့်ဆန်သဘောရှိတော်သူတို့ဒီသူတို့သူရှာခတ်ရှူရှူပြည့်စည်ခြင်းတို့ရောက်၍ခပ်ွေရောက်သူကရှိတယ်မိမိတို့ဥစ္စာကိုအရှူကျော်ပြီးချော်မောတိပါတကသူတို့ဘာတို့ထံသို့ရှူတာထားခဲ့ကြ၏ရှူရှူတာရောက်တယ်အဲ့တော့ကျွန်တော်တို့လူဒီတိရိစ္ဆာန်သဘောရှိတယ်တဲ့ငါကိုကိုကလည်းဖောက်ကူတာပြီးချော်ရလေကျွန်တော်တို့သူရှာခတ်ရှူပေးပြီးပါလဲ
ကျွန်တော်တို့ရွာတွေမှာဆိုဝတ်မွေးကြတယ်ဝတ်ငါခုခါခေါ်ချက်ထားကုန်ငါခုခေါ်ခုချက်ထားကုန်ခုဘာဘာဝင်လေအဲ့ဒီဝတ်ကလေသူ့ကိုတွေးထားတဲ့အခါမှာဟာစားလိုက်အိတ်လိုက်နေသူကသဘောတကျတယ်ဘာဝင်လေအဲ့ဒီဝတ်ကလေသူ့ကိုတွေးထားတဲ့အခါမှာဟာစားလိုက်အိတ်လိုက်နေသူကသဘောတကျတယ်တကယ်ကြရင်သူ့ကိုတက်စားမယ်ဆိုတာသူမသိဘူး တင်းညကိုရောက်တာရှုတိကျသူတွေတယောက်မှရှင်အဲအချိန်တန်တဲ့တန်ရောတခါလဲသူကတက်စားမလိုက်။ဩရကလာပတတရှုရောက်တာတိကျပြီ။ကျွန်တော်တို့လူတွေလည်းအဲ့ဒီတိုင်းပဲအခုလောကရာနေကျွန်တော်တို့အိပ်ပျော်နေကြပျော်နေလောကတွေမှာအားတခါလဲအဲ့လိုဖြစ်နေ။ဥပကရှုရန်ကခုမိကခုချောရတိကခုမိကခုချေကခုကြာကတေဥခကျေတိချေကြာခေါရကခုကစတူနေကခုမရှင်။ကိုတိမ်မင်းကြနေတာကိုမသိဘူးတနေ့ကြလို့ရှင်စာတန်ကျွန်တော်တို့ငရေမိတဲ့မှာ
ာဟုတ်ဝိတံဟုမတော်နေအဲဝန်ဒူရီယာလောကယာနဲ့ပျော်ပါပြီးတော့လောကမှာအသက်ရှင်နေအခါမှာချမ်းသာဖို့ကြွယ်ဖို့စာဝင်နေအဲ့တည်းပဲအသက်ရှင်နေကြတယ်လူကြီးချစ်တော်တော့ခင်မိခလူချိုဖဲလာလေအရှာတီချေကိုပူလေခီချာတူတော့သူကခေတိလေဖူချာတူဝေကခေတိလေကဒါဝေကတူဝေကခေတိလေဂေကတူဝေလူဒါဝေကချစ်တူဦးဝေသတ်တင်းကခေါ်ရပ်ကိုချေခပ်ပူအဲအဲ့လိုပြောရွှင်ပြီးတော့လောကမှာနေနေတဲ့အချိန်တင်းလဲတော့တော့တခါတော့ငရဲကြတော့တာဖြစ်ဥခတိချာကအချာချေလေဥခတိလေဟာလေချေလေဥခတိချေဝီတီယာတာမဂျုံမခေဝီတီယာတာနောဂါစလိုကိုနိုဗီချူဒါကြောင့်လူဘယားကပြောလူရီယာတိရစ္ဆာန်သဘောရှိတယ်လို့ပြောတာဖြစ်ချစ်တော်တော့ဝီရှာကိုချော်ရလေတူတူရှာခါရှင်ဖဲနေကိုတာဒီတော့ကျွန်တော်တို့မှာအပြစ်နှမျိုးရှိတယ်เนาะစစ်တော်တော့ခေချောခေါ်ဘီဘတ်ချွေးပဲတည်ခြင်း